โอเคอารมณ์เวกุ้ยจำมาจีนซีเชนมาจีนในพิจารณาดีทีนี้เราไม่สวยดูด้วยจันโองุ้ยกันปุ้นสีบูด้วยก็กูพิลุลุยามันเยียดยาเลยคุปตะพยาจอดีเยียดยาเลยฮะอันเป็นยูชิมิโนอันเป็นรวยมาเลยไอ้พี่เราไม่สวยดูแล้วก็คือชาวแลนด์นี่แหละข้ามางุ้ยจีฮะไม่สวยดูอย่าพอมองกองไม่พิมาบ้านะเราไม่สวยดูอย่าพอมองกองพิเดงุ้ยจีอูငွေကြေးကံနဲ့ပတ်သက်ပြီးမနေရလေအောင်ငွေကြေးကံနဲ့ပတ်သက်ပြီးကိုလုတ်လောက်အရာထင်းအောင်ငွေကြေးကံနဲ့ပတ်သက်ပြီးတက်မတ်အောင်ကျွန်တော်အခုပြောတဲ့အဆောင်ပစ္စည်းလေးကိုယ့်အကူလုတ်ကြည့်ပါလို့နော်ဘာမှလည်းမခက်ခဲပါဘူးကျွန်တော်တို့ရိုးရှင်းပါတယ်အဓိကလိုအပ်တာကတော့ကျွန်တော်တို့ငွေစက်ကူတရက်လိုအပ်ပါတယ်မြန်မာနိုင်ငံမှာနေထိုင်တဲ့လူတွေအတွက်ကတော့တစ်ထောင်တန်းအသုံးပြုမယ်ဆိုရင်အသုံးပြုလို့ပို့ပြီးတော့ကောင်းပါတယ်နိုင်ငံသားမှာနေထိုင်နေတဲ့လူတွေကတော့ကျွန်တော်တို့အဆင်ပြေတာနဲ့လုပ်ပါတချို့ငွေရှာပါတယ်လွဲချော်နေတာရှိပါတယ်ဆိုတော့ငွေရစရာရှိတဲ့အခွင့်အလမ်းတွေဂျုံတယ်ကိုလောက်ကမှလွဲချော်တယ်တော့လိုက်တာတခြားထိတာတခြားပေါ့နော်ပြီးစံစီလေးရှစ်စီထဲပါနော်ကိုသိမဟုတ်ဘူးနော်မှားပြီနော်စံစီကကျွန်တော်ရှစ်စီပါပတ်စံတရွက်ရယ်စံစီရရှစ်စီရကိုယ့်ရဲ့ဓာတ်ပုံရအတချောင်းရမက်ဆီတစ်ခုရလိုအပ်ပါတယ်အဲ့တော့မက်ဆီဆိုတဲ့နေရာမှာတော်တော်လေးပြဿနာတက်ကြပါလေတချို့နေရာတွေမှာမက်ဆီရှားတာမလွယ်ပါဘူးကျွန်တော်မက်ဆီအခုတည်းကဝယ်ထားပါတယ်တော့ကျွန်တော်မက်ဆီအခုတည်းကဝယ်ထားပါတယ်ကျွန်တော်ပြန်ဝေဖျက်ပေးပါမယ်ကျွန်တော်လက်လန်းမိတလောက်ပေါ့နော်အဲ့တော့အချမချကျွန်တော်လိုချင်တာပေါ့နော်ဒီအချမချကျင်းတိပေါ့ဖြစ်ပေါ်တဲ့ဓာတ်တော်တော်ပါပေါ့ယူတဲ့အတွက်ကြောင့်ကျွန်တော်မက်ဆီသုံးသိကျင်ပါတယ်တကယ်လို့နိုင်ငံသားမှာမက်ဆီရှာခတ်တယ်ဆိုလဲသူတို့နိုင်ငံမှာရှိတဲ့အကျွေးစီလေးတွေထည့်မယ်ဆိုလဲထည့်လို့ရပါတယ်ပမာယူမှာရှိနေတဲ့လူတွေမက်ဆီတွေရှာကြည့်ပါကျွန်တော်တော့ဝယ်လာတာအခုတရားကြော်တယ်မနေ့ကမက်ဆီမရှိပါဘူးဆိုတဲ့လူတွေပေးဖို့အတွက်ပေါ့နော်ဝယ်လာတာပေါ့နော်အဲ့တော့ငွေစက်ကူတရွက်ရယ်စံစီရ၈စီရယ်မက်ဆီရယ်ကျွန်တော်တို့အချုပ်တဲ့အချုပ်တဲ့ဆိုတာလေကျွန်တော်စက်နဲ့ချုပ်တဲ့အလေးရတယ်လက်နဲ့ချုပ်တဲ့အလေးရတယ်အဖြစ်ရင်ပြီးရောနော်တချောင်းရင်ကိုတက်ပုံရင်လိုအပ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီတထောင်တန်ကိုကျွန်တော်တို့ခောက်ရိုးချိုးလိုက်ပါခောက်ရိုးလေးဒီလိုပေါ့အေကမင်းပတ်စံလေးတွေ့ရအောင်အဲ့တော့ဒီလိုတထောင်တန်လေးတွေ့ရနော်ဒီလိုအချီချိုးလေးတစ်ချောင်းအော်အချုပ်တဲ့အချီအက်လေးတစ်ခုဟုတ်ပြီနော်မက်ဆီရတစ်ခုမက်ဆီဆိုတာကိုပြောတယ်မက်ဆီက2မျိုးရှိရလားရွှေရောင်လည်းရှိတယ်ကျွန်တော်မက်ဆီကမြန်မာနိုင်ငံ2မျိုးထုတ်တယ်ဒါကျွန်တော်ဖျောင်းနိုင်ထုံးတာလို့ဒေတာပြောင်းတိုက်လာအောင်ပဲเนาะမက်ဆီရဲ့အဲ့ပြီးတော့စံစီ8စီဒေတာလေးယူအများကြီးမဟုတ်เนาะ8စီလို့ရပြီ10စီ2စီ3စီ4စီအော်မလေးစံစီဒီရတယ်ပုတ်ကြတယ်3စီ4စီ5စီ6စီโอเคစံစီတွေကလည်းကမ်းရတာသေးလက်ကယောက်2 4 6 8တခုပုံနေစံစီ6စီဟုတ်ပြီနော်ပြီးကုတ်တက်ပုံအဲ့တော့တစ်ထောင်တန်လေးကိုဒီလိုလေးခောက်ယူလေးချိုးလိုက်နော်ချွေးပွားရင်ဒီထဲကိုကိုယ့်ရဲ့ဓာတ်ပုံရယ်ဥပမာလေးပဲပြပါမယ်ခင်ဗျားတို့ဝေးတော့ဒီပုံစံစီလေးတင်လိုက်နော်ကိုယ့်ဓာတ်ပုံတင်လိုက်နော်ကိုယ့်ဓာတ်ပုံပြီးစံစီဓာတ်ပုံကတော့ကျွန်တော်ဓာတ်ပုံကျွန်တော်ရိုက်ထားတာမရှိဘူးနော်အဲ့တော့ကိုယ့်ဓာတ်ပုံကိုရိုက်ကိုယ့်ဓာတ်ပုံကိုရိုက်ပြီးဒီပဒံပေါ်ကိုကျွန်တော်တို့ဓာတ်ပုံဓာတ်ပုံပေါ်စံစီရှစ်စီပြီးအက်တင်မယ်အက်ချမက်ချနော်အက်ကရင်တင်လိုက်အကအောက်မှာရှိပြည်စေမက်ဆီအပေါ်မှာရှိရမှာနော်အဲ့တော့အကအောက်မှာရှိရမှာနော်သူကအချပြီးမှမက်ချခိုင်းတာတချို့ကိစ္စတွေမှာလွဲချော်နေအချမက်ချရက်တွေကလောက်ခိုင်းနေမှာလားအချပြီးတော့မှမက်ချနော်အဲ့ဒါတွေကိုအကုန်လုံးဒီလိုလေးခောက်လိုက်ခောက်ပွားလို့ရှိရင်ကျွန်တော်ပလတ်စတစ်လုံးနဲ့လောင်းတဲ့ဆိုင်ဒီမှာဒီလိုခောက်ရိုးလေးကိုသွားပြီးတော့ပလတ်စတစ်လောင်းလိုက်နော်ဒီလိုခောက်ရိုးလေးအတိုင်းကိုပလတ်စတစ်သွားလောင်းလိုက်ပြန်ကုပ္ပဆိုင်မှာအဆောင်ပြတ်ထားတာ
ကျွန်တော်ပြောတာခင်ဗျဘလောက်မှမကြောက်မက်ဆီမရှိရင်ကျွန်တော်စီမှာလာယူလို့ရတယ်အရန်ချမ်းသာလို့ဝယ်ပေးတာမဟုတ်ဘူးခင်ဗျားတို့ကလည်းရှားတာခက်တယ်ကျွန်တော်အနေနဲ့လွယ်ကူတယ်ထင်လို့ဝယ်ပေးထားတာเนาะအဲ့တော့ကျွန်တော်ညှပေးမယ်အဲ့တော့ဒီမှာဒီပုံစံလေးဖြစ်သွားမယ်ဓာတ်ပုံပါမယ်ပေါ့ကျွန်တော်ဒီမှာအခုဓာတ်ပုံမရှိဘူးကျွန်တော်ဓာတ်ပုံကျွန်တော်ရိုက်ထားတာမရှိဘူးပေါ့เนาะအဲ့တော့ခင်ဗျားတို့ကဓာတ်ပုံဆိုတာအကြီးတော်မလို့နဲ့ဓာတ်ပုံတည်တည်လေးပဲ passport size လောက်ဆိုရပြီ passport size လောက်ဆိုရပြီเนาะအဲ့တော့အရင်ဆုံးတစ်ထောင်တန်းပေါ်မှာကိုဓာတ်ပုံတင်မယ်စံစီလေးတင်မယ်ရှစ်စီ6စီမဟုတ်เนาะမှားပြီเนาะရှစ်စီဆရာဘာလို့ရှစ်စီသုံးရလားလဲလို့မမင်းနဲ့ကျွန်တော်လိုအပ်လို့ရှစ်စီပဲထည့်ခိုင်းတာเนาะအဲ့တော့တေချာတော့ရည်ဒီလိုစံစီလေးရှစ်စီလောက်ဆိုရပြီနော်ပြီးတော့မှအဲ့ရင်ချပြီးတော့မှမက်ချမှာတော့ငွေကြေးနဲ့ပတ်သက်ပြီးအချမက်ချကျွန်တော်ညမစကားရှိတယ်မလားတေချာရဲ့လားဆိုအချမက်ချအဲ့အဲ့လဲချမယ်မက်လဲချမယ်နော်ဟုတ်ပြီလားဆရာရောမလုပ်ဘူးလားလဲလုပ်စီကျင်းလို့လားဆရာပြီးပါရင်ဒီလိုလေးခောက်လာဟုတ်ပြီနော်မိတ်သူဆိုင်နေမှာတော်ပြီးတော့ plastic လောင်းလာ plastic လောင်းတဲ့အခါမှာမိတ်သူသမားကိုတေချာပြောအက်ကမက်ဆီအောက်မှာရှိနေပြီလို့ပြောပြီးရင်ကိုယ့်ရဲ့ပတ်သက်အိမ်မှာစောင့်ထားလိုက်ဟုတ်ပြီနော်အဲ့ဒါဆိုရင်မိတ်ဆွေတို့ဘာပဲပြောငွေကြေးကိစ္စအိမ်နဲ့ပတ်သက်ပြီးလွဲချော်နေတာတွေတက်မှတ်လာမယ်ဓာတ်ပုံပေါ်မှာအက်တင်ပြီးမက်ဆီတင်ရမှာဟုတ်ပါတယ်ဓာတ်ပုံပေါ်ကိုအက်တင်ပြီးတော့မှမက်ဆီတင်ရမှာသူကအချမက်ချပေါ့နော်တစ်ထောင်နာမဖြစ်လေအမယူတိတ်နဲ့ကတ်ချင်လဲကတ်လို့ရပါတယ်တထောင်တန်ငွေပြားရောရလာတယ်ဘလို့တထောင်တန်ငွေပြားလဲဗျတထောင်တန်ဖြစ်ရင်ပြီးတာပါပဲဒီကငွေဆက်ကူရေငွေအကျွေစီရေပေါ့နော်အဲ့တော့ငွေဆက်ကူထဲမှာငွေအကျွေစီရှိမယ်ဟုတ်ပြီနော်အဓိကငွေဆက်ကူတရက်လိုရမယ်တထောင်တန်ဆက်ကူသုံးခိုင်းတာလဲအကျွေစီလိုရမယ်စံရှစ်စီလိုရမယ်မက်စီလိုရမယ်အက်လိုရမယ်အဲ့တော့လိုအပ်တဲ့ပစ္စည်း၅မျိုးပေါ့ကိုတက်ပုံမှာပါရင်တော့6ခုပေါ့နော်ကိုတက်ပုံရင်ဓာတ်ပုံပေါ်မှာအတင်ပြီးမှမက်ဆီတင်ရမှာလားဟုတ်ပါတယ်ဓာတ်ပုံပေါ်တော့အချမက်ချအဲ့ဒီစကားလေးမှတ်ထားလိုက်โอเค good night နောက်ရက်ဒီမှာပြန်ဆုံမယ်စနေတနင်္ဂနွေမှာတပတ်စာအတွက်ဟောမယ်နော်စနေတနင်္ဂနွေမှာတပတ်စာရက်တရဟောမယ်ပြီးရင်စနေတနင်္ဂနွေမှာကျွန်တော်တို့တပတ်စာဟောစရံနေဟောမယ်ကျန်တဲ့ရက်မှာတော့ဒီလိုရတရားလေးတွေပြောမယ်အဆောင်လေးတွေဝင်မယ်နော်ကဲအားလုံးပဲကိုကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနေနဲ့ပြည့်စုံကြပါစေကျွန်တော်မယ်ယူလဲနိုင်ပါစေတဲ့